ရှင်ဒီမှာပဲနေခဲ့တော့ငါတို့ကဝင်သွားလိုက်မယ်တော့ကြဘိုးတောင်းနဲ့တွေ့ပြီးတော့ပြဿနာကြီးထပ်ဖြစ်နေလိမ့်မယ်ဟာဟုတ်တယ်ဟာဟိုတော်ကြနေသူရှင်လေငါတို့အတင်းငါမကင်းဖြစ်နေပါဦးမယ်ငါတို့ပဲသွားလိုက်မယ်နော်ဟောပါအေးစေးကဘာမှမပြောနော်ဟောတော့တွေ့လိုက်မယ်နော်လာလာသွားမလားကျွန်တော်တို့ဝုံမုံလာတွေ့ကြင်လို့ပါဝုံမုံတင်းချင်နေပြလို့ရှိတယ်ပေါ့လားမင်းမလေးကဘသူ့အမှာတွေ့ချင်မှာမဟုတ်ဘူးပေါ့ဟိုဝုံမုံကမတွေ့ချင်ဘူးဆိုတော့ကျွန်တော်တို့ကိုကိုယ်တိုင်ပြောလို့ရှိရင်ကျွန်တော်တို့ပြန်ပါမယ်အခုတော့ဝုံမုံခဏလေးပဲဖြစ်ဖြစ်တွေ့ခွင့်ပေးပါနော်ဟာမင်းမလေးအချိန်နဲ့စိုးရရတဲ့အချိန်နဲ့ဘို့လို့ပြောနေတာပေါ့ဒီအချိန်မှာငါတိတက်ကိုဘာမှမပြောနိုင်သူတတိယလာလို့ရှိရင်မင်းတို့လာတယ်ဆိုတော့ငါပြောလိုက်မယ်အခုတော့ပြန်လိုက်ပါတော့